ရရှိရနာမတော့တားရုံပုံးကြည့်ပါစေဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်နော် Bible study သွားတဲ့အချိန်မှာကျွန်တော်တို့ပါရခဲ့เลยဆိုရင်ဖရားသခင်နဲ့အတူเนาะတော်လာဖို့ရန်အရေးကြီးကြောင်း နော်ယုံကြည်သူတွေရဲ့အတ္တဒါဒီနော်ဘုရားသခင်မရှိရင်မဖြစ်ကြောင်းနော်ဘုရားသခင် ਨੇ တွာလာတော့အတ္တဖြစ်ဖို့လိုကြောင်းနော်ကျွန်တော်တို့ပြောခဲ့တာဖြစ်တယ်တကယ်ပဲအရေးကြီးပါတယ်နော်ယုံကြည်သူတွေရဲ့အတ္တမှာနော်ဘုရားသခင် ਨੇ အတူမတွာလာဘူးဆိုရင်နော်ဘာတွေပဲဖြစ်လာလဲဆိုရင်စိတ်ချပိတတ်တယ်ဒေါသထွက်တတ်တယ် နော်ပြီးရင်တရားနဲ့တရားဝန်တိုတယ်၊တဝန်တိုတယ်၊မုံတီတတ်တယ်။အဲ့ဒါဖျားသခင်နဲ့အတူနော်သွားလာချင်းမရှိတော့အသက်တာဖြစ်တယ်။ပြီးခဲ့တဲ့အပတ်မှနော်ကျွန်တော်ဝါရှင်တန်ဒီစီသွားတော့မှာနော်ဒီကျန်းစာတင်ကြားတော့ခွင့်ပေးတယ်။နော်ဆူတောင်းပေးတဲ့သူတွေကိုလည်းတူဘဲခြေစူးတင်တယ်။အဲ့မှာသွားတင်တဲ့အချိန်မှာနော်အာကျွန်တော်ဆရာတရားနဲ့တည်လာတယ်။တစ်ခါမှတော့မတွေ့ဘူးကျွန်တော်တို့ အဲ့နာမဲတော့ကြားဘူးတယ်เนาะဆရာတို့ပြီးဆိုတာเนาะဖလိုရီဒါဖြစ်တယ်အာမိုင်ယာမီဘက်ကเนาะသူ ਨੇ တည်လာတော့သူ ਨੇ ကျွန်တော်တခမ်းတဲပဲအတူတူအိတ်တယ်အိတ်အိတ်တော့ကျွန်တော်တို့ရိစကားပြောကြရင်းတယ်เนาะပို့ပြီးတော့ရင်းနီးလာတော့เนาะဆိုတော့သူကလည်းကျွန်တော်ပါအာဝင်ကလည်းဆိုရင်ကျွန်တော်တဲ့အာဂျမ်းစာတွေလိုက်တင်လိုက်တင်ပြီးရင်းเนาะပြန်သွားရင်အများအားမယ်ဖခင်เจ้ามาပြဿနာတက်တယ်ဆိုတော့ဟုတ်လားဆရာလို့အဲ့ဒါကျွန်တော်သူ့မင်းလား อ่าจ๋อเนี่ยไม่รู้ผิดแหละอ่าจ๋อเนี่ยเอลูไปเนาะหลุเนาะだ่แม้ခုနောက်ไปมาတော့ပြည့်တနာတော့မရှိပါဘူးလို့เนาะအာဒါပေမဲ့เนาะကျွန်တော်လက်ပြန်လာရောเนาะပြည့်တနာလေးတွေจ๋าရတယ်เนาะဆိုတော့เนาะကျွန်တော်တို့အရှိမှာตั้วနေရင်เนาะဖျားเจ้ามาเนาะပြည့်တနာတွေတက်တယ်ဆိုတော့အမြဲတမ်းเนาะအဲ့ဒီဆီအရလို့ပြောပြတယ် तू ပြန်ရင်းတဲ့ဒီခါလေးจ๋าရင်เนาะတော်တော်လေးစိတ်ညစ်တယ် ဆိ so, le, no, ano, ုဒီနေ့အဲ့ဒါဗာပြလိ lo, no, ု့လဲเนาะကျ ou, ma, ွန်တေ so ာ်တ no, ို le, ့ပြန်စဉ no, ်းစားကြည့်ရင်ယုံကြည်သူတ so ွေအသက်တာဘုရာ no, go, းသခင်နဲ့အတူမတွ ah ားလ e ာလို့ဖြစ်တယ်เนาะဘုရားသခင်နဲ့အတူမတွားလာဘူးဆိ so ုရင်เนาะနောကပတ်တော်လဲဆာငတ်တဲ့စိတ်မရှိတော့ဘူးเนาะနောကပတ်တော်လဲမလို့ချင်တော့ဘူးလာတင်ပေးရင်လဲမချိုက်တော့ဘူးဒီကြတဲ့အပတ်ဆိုရင်ကျွန်တော်တွားတဲ့အချိန်မှာနောကပတ်တော်တွားတင်ပေးတာဒီမှာရှိတဲ့လူတွေကိုတင်ပေးတဲ့ဟာပဲเนาะတင်ပေးလာကြားလာပြီးအပွားကြီးတယောက်ဆိုရင်အသက်60ကြော ဒီကြောင်းနေကြားတဲ့အချိန်မှာသူဒီထခုန်နေနော်ဟာလက်တွေဆိုအမြဲတမ်းကျွန်တော်တွေးလိုက်တိုင်းကျေးဇူးတင်လိုက်တာနော်ဘယ်လိုပြောမလဲအရမ်းဝမ်းမြောက်တဲ့စိတ်ရှိတယ်နော်အဲ့ဒါဘာတွေ့ရလဲဆိုဆာငတ်တာမနောကဘတ်တော့ဆာငတ်တာဟာတကယ်ကိုနော်၆တွေးတဲ့နေမှာရေချလိုက်တယ်လို့ပဲထင်တာ रे နော်သူတို့တွေရဲ့အသက်တာမှာနော်အေးမြသွားတာဆိုတော့ဒီမှာနော်ကျွန်တော်တို့လည်းနော်စမ်းစာလဲဒီခါလေးကြာရင် โยนเจ๊ดเลยเจ๊ดเลยจ้วยเลยจ้วยเลยเฉยๆมันคั่นอยู่ใต้อย่างอัตตาดาบ้ามันไม่ทุช้าเนาะมันตะมันคั่นอยู่ใต้เนาะอัตตาดาเปียงเล่เชไม่ရှိกูอยู่ပြီးတော့ပြောတာတော့မဟုတ်ဒါလူများပြောတဲ့စကားကျွန်တော်တို့ပြန်ကြားတာကျွန်တော်တို့အသင်းတော်အားတဲ့เนาะဒီမှာဆိုရင်ကျွန်တော်တို့အသင်းတော်လောက်နှုတ်ကပတ်တော့เต็มไปတဲ့အသင်းတော်မရှိဘူးတဲ့အဲ့လိုပြောတယ်เนาะ 哦ကျွန်တော်လဲဂုံယူလို့ပြောတာတော့မဟုတ်ဘူးအဲ့လိုမျိုးပြောတဲ့ကြားတယ်။ Amen အဲ့တော့နှုတ်ကပတ်တော်သင်ပေးတဲ့အသင်းတော်မှာအမြဲတမ်းမကောင်းတဲ့သတင်းတွေပဲထွက်တယ်တဲ့ဟောအဲ့ဒါလဲပါလာသေးတယ်เนาะအာအဲ့ဒါဆိုရင်စဉ်းစားစရာလုံနေပြီတဲ့တော့နှုတ်ကပတ်တော်ကျွေးတယ်နှုတ်ကပတ်တော်သင်ပေးတဲ့အသင်းတော်မှာဘာဖြစ်လို့ပြောင်းလဲခြင်းမရှိတာလဲဘာဖြစ်လို့ နော်နှုတ်ဖိယသခင်เนี่ยตวาลอะไรอัตตะดาเนราเปลี่ยนซ้ําซ้าเสียโหลล่ะเนาะเปลี่ยนပြီးတော့เนาะချင်းฉิ่งชี้ဖွေยังเนาะฉิ่งยောက်ล่ะเนาะကျွန်တော်တို့ยงจิตูญาญเยอัตตะดาดิเนาะဒီနှုတ်ကပတ်တော့จ้าပြီးတော့คันอยู่ပြီးတော့အပင်ပေါက်ဖို့အရေးကြီးတယ်အပ္ပဆေးအပ္ပဆေးကျွန်တော်ဒီမှာပါဇတ်ခွန့်จุยနေမလုံလောက်ဘူးအဲ့ဒါတော့လူတိုင်းသိတယ် ကိုဘကိုခံယူရမယ်နော်ကိုဘကိုစုပ်ယူရမယ်ជីထွားရမယ်ခရိယန်အသက်တာတကယ်ကိုလက်တွေ့ရှောင်းလန်းတဲ့အသက်တာဖြစ်ဖို့အရေးကြီးတယ်ဒီနေ့ကျွန်တော်တို့တွေ့ရမယ်အဲဒီမှာနော်ယေရှုအတွက်အမှုတော်ဆောင်ခြင်းဆိုတဲ့အကြောင်းစိနေဖြစ်တယ်အရန်ကိုကောင်းတဲ့အရာဖြစ်တယ်နော်ယေရှုအတွက်အမှုတော်ဆောင်တာတော့ကောင်းတော့ရှိမလားမရှိဘူးနော် เยซูအတွက်အမှုတော်ဆောင်တာလားကောင်းတဲ့အလုပ်ရှိမလားကဘာပေါ်မှာမရှိဘူးတော့ဒီမှာအခုဒီမှာထိုင်နေတဲ့သူတွေတနารီလက်ခဘယ်လောက်စားလဲတို့၆0ဆံရကြရမယ်တို့20ရမယ်တို့30ရမယ်တော့ ये आ जा रे လူဆိုရင်1ตาမှာเนาะတနารီတရာရရတယ်ဆိုရင်เนาะမြေကြီးနဲ့ချီတော့နဲ့ကိုမြောက်နေမှာဩကွာနေမှာလေတနารီတရာရရတယ်ဆိုဆိုတော့ဒီแท้မှာရှိတယ်ဒါပေမဲ့ เยซู Detect หมูรอซาวนาไอตนาไอตยายะละแทพูกองသေးတယ်ง่อหล่าตีဖို့လဲหลุดเรเยซู Detect หมูรอซาวนาหลอกก้านတာမရှိဘူးဒါပေမဲ့ကျွန်တော်တို့คริสเตียนนี่มาအခုကျွန်တော်တို့မေးကြည့်မယ်ဆိုရင်เยซู Detect หมูรอซาวนาကောင်းလားဆိုရင်အလုံးအဖြစ်ရပါပဲဘာပဲထွက်မလဲဒါလားကောင်းတာပေါ့ဒါပေမဲ့လဲမလားဆိုရင်ဟောလဲမလားကိုယ်အလုံးလဲလဲမလားဆိုတော့မလဲပါဘူးဆိုတော့ဘာနေပဲအမှုတော်ဆောင်တာများလဲဆိုတော့ကျွန်တော်တို့နှုတ်နေမှုတော်ဆောင်တာများတယ်เนาะ အတွေ့အကြုံနဲ့အမှုတော်ဆောင်တာများတယ်။စရုံးနဲ့ကျွန်တော်တခါပြောဘူးတယ်ကျွန်တော်တို့နော်ကျွန်တော်တို့အလုတ်သွားလုတ်ပူးတဲ့လူတွေသိမေနော်မန်နေဂျာကကျွန်တော်တို့တခါတလေကြရင်လုတ်ရံသင်းနေဆိုပြီးတော့ sticky pad လေးနဲ့ရေးပေးတယ်ဟုတ်တယ်မလား။နော်ဒီချိုးအဝါလေးတွေရှိတယ်။ဒါလုတ်ထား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 ၄ခုလောက်ရေးထားတယ်။မပြန်ခင်မှာအဲ့၄ခုစလုံးမဖြစ်ဖို့အရေးကြီးလေ။အကုန်ပြီးဖို့အရေးကြီးတယ်။အဲ့၄ခုစလုံးမပြီးဘူးဆိုရင် မပြီးတာများလားများလားများလားကြာလာလိုက်ဘာဖြစ်သွားမလဲအလုတ်ပြုတ်သွားရောဆိုတော့ဘာတွေ့ရလဲဆိုတော့អស់អីលូအဖြစ်မခံឈិនတော့ manager ရាថាပြီးတယ်အဲ့ဒီសាយွဲ့អ ကျွန်တော်တို့အခုပတ်တဲ့ចမ်းစာចမ်းစာအရေးကြီးလားလို့မင်းတို့ဘာဖြေကြမလဲကြီးတာဗောဒါပေမဲ့ចမ်းစာထဲမှာရေးထားတာဘယ်နှခုလို့လဲလှုပ်ချိန်မှလှုပ်တယ်လှုပ်လဲမလှုပ်နော်အရေးကြီးတဲ့အထဲမှာလည်းမထည့်တာဘူးဆိုအဲ့လိုပဲဖြစ်တယ်ကျွန်တော်တို့ခေတ်ရံတော်တော်များများနော်အသက်တာဒါပေမဲ့ယေရှုအတွက်ဘုရောဆောင်ခြင်းနဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်လေ့လာမယ်ចမ်းစာမှာနော်ကောင်းကောင်းဆင်ခြင်ဖို့ရင်လိုအပ်တယ်အမှုတော်မဆောင်ရင်ကိုယ့်အရှုံးပဲနော် เนาะจนเราก็ด <nd> ีลูกคันอยู่ท้าได้หาอะเต็นต์ตอนเค้ามาป่าววินเนี่ยลูกนี่ก็ยังเจซุตินะถ้ามาป่าววินจนเราไม่ช้องอูปู่ดูเวช้องเลยเฮ้ยกูเวช้องเลยมาป่าววินเนี่ยลูกเวช้องเลยจนเราก็เลยไม่เรียนเฮ้ยดิโคนี่ไม่ปี้เองเลยพยายามไม่ใช่อูปี้เองน่ะโปก้าวน่ะป่ะเนาะป่าววินเนี่ยส่วนในวันตาเลยถ้าไม่ป่าววินมุสวยจนเราก็ไม่ช้องปู่ดูเวช้องเลยไม่ป่าววินเนี่ยลูกเวช้องเลยซอรี่เบ้ မဘာဝင်တဲ့လူပဲရှုံးတယ်ဘယ်မျက်နာပဲထောက်ထောက်ဘယ်မျက်နာပဲကြည်ကြည်ကျွန်တော်တို့ကြည့်ရမယ်မျက်နာကဘသူပဲလဲအေးယေရှုမျက်နာပဲဘသူအတွက်မှုတော့ဆောင်တာလဲယေရှုအတွက်မှုအဲ့ဒါကို practical မသုံးနိုင်တဲ့ကြီးလက်တွေ့မသုံးနိုင်တဲ့ကြီးကျွန်တော်တို့ခရိယန်သက်တာရှောင်လန်းနေတာမဟုတ်ဘူးเนาะကျွန်တော်တို့ခရိယန်သက်တာဒီဘသူအတွက်မှုတော့ဆောင်တာဖြစ်ရမှာယေရှုအတွက်မှုတော့ဆောင်တာဖြစ်သခြင်းဆိုရင်ဘသူအတွက်မှုတော့ဆောင်တာဆိုတာဖြစ်ရမှာခရစ်တော်အတွက်ဆိုတာဖြစ်ရမှာเนาะသခြင်းဆိုတာတည့်ရကျရင်ကျွန်တော်တို့အိုးကောင်းကင်မှာ အမြင်နဲ့ပါပြန်သွားလို့မလားကြီးပွားကြမှာဆူရအောင်မယ်နော်ဘု து အတွက်ခုတည်းအဆဆူရအောင်မလဲအေးယေရှုအတွက်ဆူပါ practice အခုတည်းဆူကြည့်ပါဘု து အတွက်ဆူတာဘု து အတွက်တီးတယ်လေယေရှုကောင်းကင်မှာလည်းရှိတယ်နော်ဘာတွေရှိလဲကျမ်းစာထဲမှာပြောတယ်အေးကြီးပွားကြီးသူရဲ့ကိရိယာတွေမျိုးစုံရှိတယ်အဲ့ဒီမှာပြန်တီးတဲ့လူတွေဖြစ်ရင်ဖြစ်နေမှာဟုတ်အခုတည်း practice လုပ်တာဘု து အတွက်တီးရမလားအေးခရစ်တော်အတွက်ဖျားအတွက်တီးပါဆိုတော့ နော်ကျွန်တော်တို့အဲ့ဓာတွေသိဖို့ရေးကြည့်တယ်အမှုတော်ဆောင်းတာနော်အခုတည်းကကျွန်တော်ပြောထားမယ်မဆောင်ဘူးဆိုရင်ဘယ်သူမှမရှုံကိုပဲရှုံတယ်ဘယ်သူမှမရှုံကိုပဲရှုံတယ်ကျွန်တော်လည်းမရှုံကျွန်တော်လည်းအဲ့ဒီစိတ်နဲ့ပဲအမှုတော်ဆောင်းတယ်။ဟေးဘသူအတွက်လဲခရစ်တော်အတွက်ပဲကောင်းကင်နဲ့ဘန္နာဆုဖို့ပဲကို့အတွက်နဲ့ပဲဆိုင်။ဆိုတော့ဒီနေ့ဒီမှာမင်းကလေး နေရအေ MM ာင်အကြောင်းဒါမျိုးလို့ကျွန်တော်ပန်းရောင်ကလေးနဲ့လှုပ်ထားတာနော်အမေရိကန်နိုင်ငံမှာဆိုတော့အယောင်ခွဲချရတယ်ဒါမိမားတွေအကြောင်းပြောမှဖြစ်တဲ့အကြောင်းလို့ပန်းရောင်လေးနဲ့နော်ယေရှုခြေတော်ရင်း၌အပြတ်ဝတ်တော်မာရီတဲ့နော်အဲ့ဒါဒီမှာအခုကျွန်တော်တို့ဂျမ်းစာထဲမှာနော်မာရီမာတာအကြောင်းကြားဘူးတယ်ဟုတ်တယ်မလားအဲနော်တော်တော်များများလည်းဒီဂျမ်းစာကိုတလွဲထည်နေမာရီမင်းနစ်ထရီမာတာမင်းနစ်ထရီဆိုပြီးတော့ခွဲခြားကြတယ်နော်ဒါမဲ့နော်အတိတ်ပဲလေးနည်းနည်းလွှဲနေတယ် နော်မာရီမင်းသရီမာသမင်းသရီပြောချင်တာမဟုတ်ဒီကျမ်းစာဆိုရင်ဒီကျမ်းစာထဲမှာမာရီဒီခြေတော်ရင်း၌ယေရှုခြေတော်ရင်း၌ပြတ်ဝတ်တယ်ဆိုတာဓမ္မသစ်ထဲမှာသုံးခါတွေ့ရတယ်အခုကျွန်တော်တို့ဖတ်မဲ့ကျမ်းစာမှာတစ်ခါတွေ့ရမယ်ပြီးနောက်လာမဲ့ကျမ်းစာမှာတစ်ခါတွေ့ရမယ်နောက်ကျမ်းစာတစ်ခုမှာတစ်ခါတွေ့ရမယ်သုံးခါစလုံးမှာသူယေရှုခြေတော်ရင်း၌အမြဲတမ်းပြတ်ဝတ်တယ်ယေရှုခြေတော်ရင်း၌ပြတ်ဝတ်တယ်ဆိုတာဘာလို့တအားကိုပြောတာလဲကိုးွယ်ကြတာကိုပြောတာနော်သူသည် အဲ့ဒီအချိန်မှာပြတ်ဝတ်တယ်ခြေတော်ရင်းနဲ့ပြတ်ဝတ်တယ်ဆိုတဲ့သဘောဒီကိုးကွယ်တဲ့သဘောဖြစ်တယ်ကိုးကွယ်ဖို့ယင်ပြတ်ဝတ်တာဖြစ်တယ်ဆိုတော့ပထမဆုံးချိန်မာရီပြတ်ဝတ်တဲ့အချိန်ကတော့ဗာလဲဆိုရင်ကျွန်တော်ဒီတန်းစာထဲမှာဖတ်ကြည့်ရင်လုကာ10မှာမာရီမာသနဲ့နော်ဒီလာဇရုသူတို့မောင်နှမတွေကယေရှုကိုထမင်းကျွေးဖို့ယင်နော်ခေါ်ဖိတ်ခြင်းဖြစ်တယ်ဆိုတော့အဲ့ဒီခိကကျွန်တော်တို့ခိလို့မျိုးဖုန်းနဲ့ဆက်လို့မရအောင် ဟုတ်တယ်မလားယေရှုထမင်းလာစားပါလို့ပြောလို့မရအောင်เนาะယေရှုထမင်းပြင်ထားယေရှုကလည်းလူများအိမ်သွားမယ်ဆိုသူကနေဖုန်းနဲ့ဆက်လို့မရအောင်ငါလာခဲ့မယ်နော်လို့ပြောလို့မရအောင်เนาะဘာလို့ကလဲလူတွေစီလှုပ်ပြီးတော့သွားပြောခိုင်းရတယ်ဟုတ်တယ်မလားဆိုတော့ဒီမှာဆိုရင်ယေရှုဒီတပည့်တော်တို့နဲ့ခရီးသွားကြစဉ်ယောသယောသတို့ဝင်းတော်မူ၍ဆိုတော့အဲ့ဒီမှာသွားတဲ့အချိန်မှာမာရိမာတာအိမ်မှာသူအငြင်းတဲလေးရှိတယ်เนาะတဲတယ်သူတို့နဲ့မိသားအရည်ပြုတယ်သွားလာတယ်ဆိုတော့ เอริหายดีเนาะเยชูအတွက်တော့เนาะ ਔ เยชูလာတော့မယ်ဆိုသူတို့တွေအမြင်မ်းဝမ်းတာတဲ့ဆိုတော့ဒီတစ်ချိန်မှာလာတဲ့အချိန်မှာเนาะ마타မိရှိတော်မိမတူဦးဒီတဲ့မိမိအိမ်တိုင်းကိုတော်ကို애칸လေး마타အမအကြီးဆုံးဖြစ်တယ်เนาะမာရိယာသူ့ရဲ့ညီမโทမိမနိုင်တဲ့မာရိအမိရှိတော်ညီမတစ်ယောက်ရှိนาะမာရိယာသူ့ရဲ့ညီမဖြစ်တယ်โทမာရိဒီเยชูကြီးချေတော်ရင်းလိုက်ထံ၍ဇကားတော်ကို หน้าถองเลยณีอ่าแล้วมาทุช่าดารอไอ้เเมม้มาดิเนาะอกุไอ้เตไอ้มาทะเม็งขอจ้วยด่อมเลยส่วนเนาะตะคาแท้เนี่ยยกน่ะเนี่ยก้าวเฉ็ดโลไม่เอาโหดเหรอบ่าริเลาะออกเลยปีนสินยะเดเอฮีนนี่ววยะเดเนาะอาลองบ่าริเลาะออกสุติมาซินซาจิมามาริดิมาตาโหมะกุญีดามะโหปูเนาะบ่ามามายีทาอูจ้างซาแท้มาอะเทสยีเนาะผัดโลเนาะจรเรานายมาบ่โห နမေပ so, ြန so, ်စဉ်းစားကြည့်ရတယ်စဉ်းစားကြည့်တဲ့အချိန်မှာမာရီဒီမာတာကိုမကူညီပဲနေမနေဘူးအဲ့ဒီခက်မှာနော်သူတို့ကဒီအိမ်ဝေယာဝတ်စားလောက်တယ်ဆိုတာသူတို့ငငယ်လေးတွေရာနေလှုပ်လာတာဆိုတော့မာတာဒီမာရီဒီအလုပ်မလုပ်ပဲသွားထိုင်နေတာမဟုတ်ပဲနေလှုပ်ဆရာရှိတဲ့အပိုင်းလေးတွေကိုသူကူညီလုပ်တယ်ညီမလေးဆိုတော့အမအလောက်ကတော့သူဘာဖြစ်လဲအကုန်လုံးသူစူပါ ভাই ဇာလုပ်လို့မြောင်းလှုပ်ရင်လဲမာတာမာရီကချိန်မှာချိန်မှာဟိုအဲ့မာတာကချိန်မှာချိန်မှာ ဆိုတော့မာတာခိုင်းတော့ပဲသူဒီဘာလောက်ရလဲလောက်ရတယ်လောက်ပေးလောက်ပေးပြီးတော့အကူလုံးပြီးပြီးဆိုတော့သူဘာသွားလောက်မှာယေရှုလဲလာတယ်ဆိုတော့ယေရှုခြေတော်ရင်းမှာသွားထိုင်ဆိုတော့အဲ့ဒါဒီအရေးကြီးတယ်လို့လဲသူဒီဘာလောက်ထားလဲခံယူထားတယ်ယေရှုခြေတော်ရင်းနဲ့သွားထိုင်နေဆိုတော့အရေးကြီးတယ်ယေရှုလာတဲ့အချိန်ဒီအရေးကြီးတယ်ဆိုတော့သူသိတယ်ဆိုတော့ဒီမှာသူဒီသွားပြီးတော့ဘာလောက်နေလဲဆိုရင်ထိုင်၍ရိုးရိုးပဲထိုင်တာမဟုတ်ဘူးဘာလောက်နေတာလဲ စကြရောကိုဘာလုပ်နေလဲနားထောင်လ يه နေဤဆိုစဉ်းစားကြည်เนาะအဲ့ဒီအခြေနှုန်းကကျွန်တော်ကစန်းစာပြန်ဖိုက်အများနှံစဉ်းစားကြည်တယ်အဲ့ဒီအခြေနှုန်းကမာရီဒီသူ့အကြောင်းလေးဒီစန်းစာထဲမှာပါလာမယ်လို့သူထင်လို့စန်းစာအဲ့ဒီမှာသွားထိုင်တာဟုတ်လားမဟုတ်ဘူးသူ့ဘာသူရဲ့နေတိုင်းသူရဲ့နေ့စေအသက်တာရှောက်လမ်းနေတာပြည့်တယ် น่อชောင်ลั้นနေတယ်သူအဲ့ဒီมาเยชูလာတဲ့အချိန်မှာသူ့ရဲ့နှလုံးသားထဲမှာဒါအရန်အเยကြီးတဲ့အချိန်ပဲငါအဲ့ွ့ယူကိုယူရမယ်ငါဒါငါအဲ့ွ့စားစီရဝိညာဉ်အစာဖြစ်ဖို့ရန်အเยကြီးတယ်เยชูဘေးနာมาဘုငါသွားထိုင်မယ်သူ့စကားတော်ဘုငါသွားနားထောင်မယ်ဆိုတဲ့ဘာဖြစ်လဲအသိစိတ်နဲ့ဖြစ်သူ့လည်းဘာတိတယ်ဆိုရိုးရိုးသားမှန်လူမဟုတ်ကြောင်းနော်သူသိတယ်နော်เยชู บางทีรู้แล้วเลยไอ้ไอ้เฉยมาพยาเนี่ยตารอรู้ตูยုံชิมมายုံมั้ยだใบแม้เยชูลุเตะนมိတ်ลักษณะเมียอาภิญเยชูติทูซันท้อตูเตี่ยวผิดจ้องรอตูไม่ติอยู่ล่ะติแหเนาะだเจ้ามุโลบาเนี่ยแล้มะเลยทะเมนเฉ็ดได้เฉยเนี่ยแล้มะล่ะนุม่วยเยชูไปหน้ามาท้อถ่ายมะล่ะมาริติไอ้นี่เฉยหน่อยกูติแหเนาะだเจ้ามุโลตูอ่ะบายุเลยสุยินบะดูบาเวเปียวๆงาอะมะเวเซเซงาบาเลย เยซูပြောတာသွားနားထောင်းပဲဆိုပြီးတော့သွားနားထောင်းတယ်ပြီးကြည့်အပတ်မှာကျွန်တော်တို့ဆေးရလာတယ်ဆေးရရောသက်เนาะကျွန်တော်တော့သူ့နဲ့နည်းနည်းပဲပြင်ပြီးလိုက်တယ်တင်းလာနေကျွန်တော်ပြင်လာတော့ကောင်းကိုက်ပြီးတော့နေမကောင်းဖြစ်တော့ကျွန်တော်ဆေးတောက်ပြီးတော့တင်းဂုံเนาะနားယူတယ်အဲ့ဒီမှာเนาะကျွန်တော်တို့ကဆေးရလာတဲ့အချိန်မှာဆိုရင်เนาะသူတို့လာတဲ့အချိန်မှာဗာပေးခိုင်းစီခြင်းလဲဆိုတော့ကပတ်တော့ပေးခိုင်းစီခြင်း ကျွန်တော်အစီအစဉ်အကုန်ဆွေးနားရတယ်အမျိုးသမီးအတွက်အသင်းတော်လူကြီးအတွက်လူငယ်တွေအတွက်ဆန်နစ်စကူအတွက်အသင်းတော်အတွက်เนาะဘာမက်စတေ့ဘာမက်ဆေ့ချ်တွေပေးရမလဲတိုင်းမ်တေဘယ်နဲ့အကုန်လုံးဗာလောက်ထားလဲဆိုရင်ပြောထားတယ်ကျွန်တော်လည်းမတော်ခင်မှာကြင် जा နဲ့ဆရာယောသတ်လာမယ်เนาะလာကြပါမိတ်ဆွေတွေခေါ်လာကြပါဒါမဲ့အခုဒီမှာကျွန်တော်တို့အသင်းတော်မှာရှိတဲ့ယုံကြည်သူတွေရရွေးချယ်ခြင်းညီเนาะကျွန်တော်ဗာပြောခြင်းလဲဆိုရင် လောကအရာပိုင်များလာပြီနော်လာတက်တဲ့သူတွေအယံနေတယ်မတွေ့ရဘူးလူငယ်ကောင်းဆောင်တွေလည်းမတွေ့ဘူးအသင်းတော်လူကြီးဆိုရင်တော့အ ਨੇ ဆုံပဲဟုတ်တယ်နော်ဒီတော့အမျိုးသမီးတွေအမျိုးသမီးတွေကတော့အများဆုံလို့ကြားတယ်ဒီဖခင်ရဲ့နှုတ်ကပတ်တော်တရားစကားကိုနာယူခြင်းသောစိတ်နဲလာပြီးချစ်ခြင်းမေတ္တာရော့နှင်းနေပြီဒီအသင်းတော်အေးဖက်အသင်းတော်နဲ့တူနေပြီ ပထမဆုံ so းသောချစ်ချင်းမြတ်တာယော့ရင်တစ်ဖြစ်ပြင်းနေပါဖြစ်လာလေသလားမကောင်းတာတွေလက်ခံလာတယ်အေးပဲအသိန်းတော်ဒီအချစ်ယော့သွ Asian ားတဲ့အချိန်မှာနောက်မှ तू ဘာတွေလက်ခံလာလဲနောက်အသိန်းတော်တွေဘာတွေလက်ခံလာလဲဟေးမာရွင်သောတုန်တင်ချင်းတွေလက်ခံလာတယ်မာရွင်နဲ့အသွင်တင်ချင်းတွေလက်ခံလာရင်နောက်ပိုင်း thì မာရွင်သောအရာတွေလှုပ်လာတယ်မာရွင်သောအရာတွေလှုပ်လာရင်နောက်ပိုင်းကျတော့ဘာဖြစ်လဲအသိန်းတော်တစ်ခုလုံးဘာဖြစ်သွားလဲပြည့်စည်သွားတယ် นาရှိတေ Alors, ာ thin, kind of <so ့မိသ um> ူမိဒီကจ้าပါစေအ мян ပြုတ်ပြင်มาတယ်မပြုတ်ပြင်တင်းတော်ရဲมีခွက်ကိုငါရွှေ့ပို့ရင်มาဖြစ်လဲအချိန်นี้ပြီးငါมีတော့มีခွက်ကိုငါရွှေ့ပြလိုက်မေเนาะเนาะဒီအသင်းတော်လဲအခုအခြေယော့နေပြီးเนาะနှုတ်ကပတ်တော့นาခันရှင်တော့นาမရှိတော့နာအแท้မှာยาနေတယ်นาခันရှင်เนี่ยစိတ်မရှိတော့อသင်းတော်လူကြီးတွေမရှိဘူးလူငယ်တွေမရှိဘူး ဒါမဲ့ပြောမဲ့လူလာတယ်။ဝေးကြီးကလာတယ်ဗမာပြည်က။ထတ်ချားချင်းနေကြားလို့မရတော့ဘူးနော်။သူတို့မသိလို့နော်သူတို့ကဟိုးဗမာပြည်မှာသူတို့အတင်းတော်မှာသူတို့တွေ့ချီရင်အချိန် appointment ယူပြီးတော့သွားတွဲရတဲ့လူမျိုးရိုးရိုးသားသားလူတွေမဟုတ်ဘူး။ကျွန်တော်တို့ကဖျားသခင်ကောင်းကြီးပြီတော့ဆရာလေးလာတယ်။ဆရာလေးလာတဲ့အချိန်မှလည်းကျွန်တော်အကုန်လုံးကိုမတရားလက်ခံတာမဟုတ်ဘူး။ဘယ်သူဒီဘယ်လိုတင်လဲ ကျွန်တော်တို့တင်တဲ့အရာဒီကောင်းမလားမကောင်းလားကျွန်တော်တို့စင်ချင်းဆုံးဖြတ်ပြီးမှတော့ခေါ်ရတယ်။ဒါပေမဲ့ကျွန်တော်တို့တင်သားတွေတမှုမထားတော့ဒီနှုတ်ကပတ်တရားတော်ကိုနာခံခြင်းနဲ့စိတ်မရှိတော့နာယူခြင်းနဲ့စိတ်မရှိတော့ဒီနေ့ဒီကျွန်တော်ဒီနှုတ်ကပတ်တော့ပြောနေတဲ့အချိန်မှာเนาะအခုဒါသည်เนาะမပါလောက်တာလဲဆိုရင်တတိပေးခြင်းဖြစ်တယ်เนาะအားလုံး မဟုတ်ဘူးလားကျွန်တော်ပြောတယ်အမှုတော်ဆောင်းတာမဆောင်းတာကိုယ်နဲ့လည်းပဲဆိုင်တယ်အမှုတော်မဆောင်းရင်ကိုယ်အရှုံးနားမထောင်ရင်လည်းဘယ်သူပဲအရှုံးလဲကိုယ်ပဲရှုံးတယ်ကျွန်တော်တော့အခုဝမ်းနေလို့မိတ်ဆွေတို့အတွက်ဝမ်းနေလို့ပြောပြတာပဲရှိတယ်ကျွန်တော်အတွက်မရှုံးဘူးဒီအ تين တော်အတွက်ရှုံးတာယုံကြည်သူတွေအတွက်ရှုံးတယ်ဒီနောက်ကပတ်တရားတော်ကိုအချိန်ပေးပြီးတော့နာမခံနိုင်ရင်မာရီကဲတုံးမရွေ့တတ်ဘူးဆိုရင်ရှုံးသွားပြီ เจ้านွားบีมาริธีเยชู၏ခြေတော်ယင်း၌ပြက်ဝတ်ပြီးတော့ဘယ်သူပါပဲပြောๆအဲ့ဒါကိုစွန့်လွတ်ပြီးတော့သူလှုပ်တဲ့အလုတ်ကိုစွန့်လွတ်ပြီးတော့ဘာလာလှုပ်လဲခြေတော်ယင်း၌ထိုင်ပြီးတော့ယေရှုစကားလာနားထောင်လေကိုဘာကိုလဲမဖတ်ဘူးလူပြားပြောတာလဲနားမထောင်ဘူးဆိုရင်တပြေးပြင်းเนี่ยမဖြစ်သွားပြီလဲဝေးသွားပြီဖခင်เนี่ยနောက်တစ်ချက်မှ มาริธีเปเฉยมาตั๊วเลยสို့ย์เยชูเฉดรอเยนได้เปะวุ๊ตอมาริเนาะซินซาจี้เนาะตูชีตะมะอาล้งโกตูสွ่นลุပြီးတော့ตูตั๊วไล่ได้เฉยมาตูตั๊วပြီးတော့นาถองแนเฉยมาตูมาอะเคอะไม่จုံหล่าจုံหล่าแห่บ่ဖြစ်ตั๊วเลยตูหมองเล่บ่ဖြစ်ตั๊วเลยเตตั๊วเลยตูหมองเล่เตตั๊วได้เฉยมามาริตีบ่มาเม้บุ๊แล้วเลยบะดูเฉยเยนตั๊วโพยันตูโลอ้าจองตูติแห่ ယေရှုခြေတော်ရင်း၌သွားပုန်ရန်တည်တယ်အချိန်မှာပြန်ဖတ်ကြည့်တော့အဲ့ဒီအချိန်မှာမာသယေရှုနဲ့တွေ့တယ်ဒါပေမဲ့ခြေတော်ရင်းမှာပြတ်ဝတ်တယ်ဆိုတာမရေသာဘူးမာသသည်ဒါပေမဲ့မာရိကျတော့ယေရှုကိုတွေ့တဲ့အချိန်မှာ "तू အိမ်မှာပဲရောက်နေတော့မേအိမ်မှာပဲရှိတော့မേယေရှုလာတယ်လို့ကြားတာနဲ့ तू တခါနဲ့ပြေးသွားတယ်ပြေးပြေးပြေးပြီးတော့ယေရှုကိုတွေ့တာနဲ့"တဲ့ဘာလို့လဲဆိုရင်မာရိသည်"ယေရှုရှိတော်မူရာအယတ်သို့ရောက်၍"တဲ့ကိုတော်ကိုမြင်လဲခြေတော်ရင်း၌ဘာလို့လဲ ပြဲဝူရဲဘာပြောလဲသခင်ကိုတော်ရှိတော်မူရင်เจ้าမ희မောင်မတည်ပါဘူးရှောက်တယ်ဝတ်တယ်ဆိုတော့နံပါတ်1သူမပါလို့တာလေကိုကိုရဲပြင်သူမပါလို့ခြာလေသူရဲ့ဝင်ထုတ်ကြီးတွေကိုဘူးသူဘော်ခြာလိုက်လေယေရှုဘော်တုန်ခြာလိုက်တယ်တို့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာဖရာဇာကားကိုနားမထောင်ဘူးဆိုရင်နောက်ပိုင်းကျရင်အခက်ခဲကြုံရင်ဘူးသူဘယ်လိုက်ရှာလဲသလားလူ့အကူကြီးပဲလိုက်ရှာတာလူမျက်နာပဲလိုက်ရှာတယ် ဘယ်သူကူညီမလဲငါတို့ကဘယ်သူမှအဆမလဲလိုက်ရှာမာတာလိုခါရဲယေရှုခြေရောရေးမှတိုးဝင်တဲ့စိတ်ဘာဖြစ်လဲမရှိတော့ဘူးအဲ့ဒါလဲမှတ်ထားပါအဲ့လိုမျိုးပဲလာတယ်နှုတ်ကပတ်တော့အရင်ယူရတယ်နှုတ်ကပတ်တော့ ਨੇ ပြေဝရတယ်အဲ့ဒါပြေတော့ပြေဝတဲ့အချိန်မှာဒုက္ခဆင်းရဲလာရင်ဘာဖြစ်လဲဆိုရင်ခါရဲကျွန်တော်တို့သွားတာလူစီမှသွားတော့ဘုသူစီသွားလဲဖယားစီသွားတယ်ဖယားစီသွားတယ် นาศิโดตุมิทีก็แบบเพลเฉาบ่สิเนาะนาศิโดตุมิทีก็เฉาบ่สิโซดาดุติยาเฉิงเนาะมารีทีเยชูฉีดรอยินในเนาะเป็ดหมดในเฉิงวานเนี่ยไส้เป็ดในเฉิงตูตีได้บ่ตุ๋สิตั้วมาละตูตีได้ซินซาจิเนาะนัมเบอร์1ตูปาย่าทาละนุกกปတ်ต่อย่าทาละดุข์เศร้ายั่นละตูมาผุล่ะဟုတ်တယ်วานเนี่ยละดังแม้เยชูสิตูตั้วละดังแม้ဒီมาကြည့်ပါ ဒီဒီအချိန်မှာမာရီဒီယေရှုခြေတော်ရင်းမှာပြန်ပြတ်ွတ်တယ်။ဘာဖြစ်လို့လဲ။သူဘာလှုပ်ခြင်းလည်းလို့ဆိုရေ။노ကပတ်တော်နဲ့လဲပြည့်သွားတယ်။အခဲအခဲကြုံတဲ့အချိန်မှာဖခင်ကလည်းသူ့ကိုမာစားတဲ့အချိန်မှာနောက်ဆုံးကြာတော့သူ့မှာဘာပဲရှိတော့လဲ။အကောင်ဆုံးကိုပဲပြန်ပေးဖို့ရန်ဘာဖြစ်လဲ။ဖြစ်သွားတယ်။ယောဟန်ခန်ကြီး3နေမှာထိုကမာရီဒီအဖိုးအများစွာထိုက်တော်나ဒုစီမွေအကြတ်30ကိုယူ၍ เอาล่ะเยชูอิเฉร่อกูเล้งไปเล่นเยชูเฉร่อเล้งมุ้ยสู้สุมัตตะยะเล้งลงย่ะล่ะไม่อยากฮู้เปียบ่พี่รอไอ้นี่เฉยมาแมมมาฤทธิ์หยอกจ้าเฉร่อกูไก่มุสุล่ะเนาะอึกไม่สิฮู้ดังนั้นเบนาก็เปาะได้หลูฤกิมใส่เบเนตูบาทัวหลุดล่ะแลเยชูเฉร่อออกกูตั้วพี่รอนันตาสีมะเนเล้งไปเดไอ้นี่เฉยมาเล้งไปโลย่าราโกหยอกจ้าเบไอ้โหลมิวไก่อึกสิฤกิหยอกจ้าฤกิเฉร่อ ဒါမဲ့သူဂရုမစိုက်ဘူး။နော်ယေရှုလာတယ်ယေရှုရှိတယ်ဆိုတာကြားရတယ်။ဒီအချိန်မှာသူမလုပ်ချင်လေ။သူ့ရဲ့အကောင်ဆုံး나ဒုစီမွေအကြတ်300။အဲ့ဒါသူ့ရဲ့တနှစ်လောက်စာရှိတယ်နော်။သူ့ရဲ့တနှစ်လောက်စာ one year wages ။ဒီမှာရှိတဲ့လူတွေတနှစ်လောက်စာလခပေးမယ်ဆိုရင်ပေးချင်မလား။င်းသားကြီးနော်တနှစ်တနှစ်တရက်မဟုတ်ဘူးနော်။ တလာမဟ oh no? oh no? ုတ်ဘူးနော်တပတ်မဟုတ်ဘူးနော်ပါလေတနေ့လောက်စာကိုပေးမှာတခါတဲ့အကုန်လုံးငချက်သုံးချက်ရင်စပေးတာမဟုတ်ဘူးဘယ်လောက်ပေးတာလဲတခါတဲ့အကုန်လုံးပေးလိုက်တာတနေ့လောက်စာပေးမလားအဲ့လိုမျိုးပေးနိုင်တဲ့နှလုံးသားရှိလားဘာဖြစ်လို့မရှိတာလဲဘာဖြစ်လို့လဲဟဲ့လားနှုတ်ကပတ်တော်မှာမရှိတာအခဲခဲကျုပ်ဘာသူစီသွားလဲလူစီသွားတယ် စေ say, aha, to to ာလ e ာ so, hey, to to းက so, hey, ိ so, say, hey, to to ုယ့်ရဲ့လဆာတနေ့လဆာပေးဖို့ရင်ဖြစ်နိုင်မလားမဖြစ်နိုင်ဘူးကိုယ့်ရဲ့အကောင်းဆုံးပေးဖို့ရင်ဖြစ်နိုင်မလားဘယ်ဖြစ်နိုင်မလားအကျွေးအချမ်းပဲပေးတယ်နော်ဒီចန်းစာမာတိနဲ့မာသအကြောင်းညာကျွန်တော်တို့တုံသင်တာဟာမာသမင်းနစ်စီဆိုတာတမင်းချက်နေတာပြောတာမဟုတ်နော်သူများထင်တာတော့မာသမင်းနစ်စီဆိုရယ်အေးမိဖို့ကြောင့်နေမှာချက်အဲ့ဒါကိုပြောချင်တာမဟုတ်နော်အခုနော်ကျွန်တော်တို့ယုံကြည်သူတွေ မာရီကဲတော့မာရီရွေးတဲ့ကဲတော့ကျွန်တော်တို့ပဲလုပ်ရမှာရွေးတတ်ရမယ်ဘယ်သူ့အတွက်လဲအားလူများအတွက်မဟုတ်ကို့အတွက် just for you ကို့အတွက်ရွေးတာကို့အတွက်ရွေးရွေးတာများအလောက်ခက်နေတာအလောက်သင်ပေးရတာကို့အတွက်ရွေးပါဒီအရာဒီအမှန်တကယ်ဖြစ်လာမယ့်အရာတွေဖြစ်တယ်ဒီအရာဒီကျွန်တော်တို့အခုလက်ရှိ သောချယ်သာထဲမှာပြောတယ်၊လူကာထဲမှာရောမသဲဲထဲမှာရောဘာတွေ့ရလဲဆိုရင်နဲ့တင်းတို့ထဲမှာရှိတဲ့အိမ်သို့မဟုတ်လယ်တို့မဟုတ်မိပါတို့မဟုတ်ဆွေမျိုးတစ်ခုခုကိုစွန့်လွတ်ရင်နဲ့မသဲဲထဲမှာတော့ဘလို့ပြောလဲဆိုရင်နောင်ကာလာနဲ့ဆိုင်တဲ့အချိုးအဆတရာတော့အချိုးကိုရမယ်။ဒါပေမဲ့လူကာထဲမှာဘလို့ပြန်ပြောလဲဆိုရင်တင်းတို့ရဲ့အိမ်လယ်တို့မဟုတ်မိပါတရာယောက်ကိုစွန့်လွတ်ရင်နဲ့ယခုဘွားနဲ့ဆိုင်သောအချိုးနဲ့တော်တော်ကောင်နောင်ဘွားနဲ့ဆိုင်သောအချိုးကိုတော်တော်ကောင်ဘာဖြစ်လဲ။ yaml ဘု து အွဲ့လဲကိုအွဲ့ပဲနော်ကိုအွဲ့တောင်မှအလောက်မတည်ဘူးဆိုရင်နော်လူများအွဲ့ဆိုရင်တော့ဘယ်လိုလုပ်မလဲပိုဆိုးသေးတယ်နော်မာရီဒီအကောင်ဆုံးပေးဆက်နိုင်တာသူ့မှာဗာနဲ့ပြေးဝနေလဲယေရှုနှုတ်ကပတ်တော်နဲ့ပြေးဝနေတယ်ယေရှုသူသင်ဆုံမှာတော့ထိုင်ပြီးတော့နားထောင်ခဲ့တယ်အခဲအခဲကြုံလာတဲ့အချိန်မှာယေရှုစီပြေးတဲ့ဒူးထောက်တယ် ส่วนตัวมันอ accounting เพี้ย่ดดาตัวด้วยบ้านมันมาขึดออกลွယ်ๆเลยเว้ยเล็บเฝ้าตีไล่อยู okay. ่だเมมารีเนี่ยสัญจิเบกาโรบดุผิดมะเลมาตาตัวก็อามาจีตะเมนขอจ้วยดาแล้วตูเว้ยญิม้าโอคายดาแล้วตูเว้ยไม่รู้ပြောเลยสို့ยินมาตามูกาเนี่ยเลုတ်จ้วยชิ้นอมุม้ายไน ဆေပူပန်ခြင်းရှိသည်ဖြင့်အထံတော်တို့ချင်းကပ်၍သခင်နော်ကြည်နော်သူပြောတဲ့စကားသခင်ဘယ်သူလဲပြောတာလဲယေရှုလားပြောတာဘယ်လိုမျိုးစိတ်နဲ့လားပြောတာလဲအော်အော်ငေါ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  เยซูကိုအပြစ်တင်တယ်ဘုသူအမှုတော်ဆောင်နေတာလေယေရှုအမှုတော်ဆောင်နေတာယေရှုအမှုတော်ဆောင်ပြီးတော့ဘုသူအပြစ်တင်တယ်လေယေရှုကိုအပြစ်တင်တယ်ဒါမဲ့အခုကျွန်တော်တို့လည်းဒီလိုပဲဘုသူအတွက်အမှုတော်ဆောင်လဲယေရှုအတွက်အမှုတော်ဆောင်လဲဒါမဲ့အခုကျွန်တော်တို့အပြစ်တင်စရာယေရှုမရှိတော့ဘုသူကိုအပြစ်တင်လဲအချင်းချင်းအပြစ်တင်တယ်ဟုတ်ရမလားယေရှုအတွက်အမှုတော်ဆောင်နေဒါပေမဲ့ပြန်ပြီးတော့ရံဖြစ်ကြတာတော့အချင်းချင်းပါဖြစ်လေရံဖြစ်တယ် အရပါ။ဘ no, ah ာပြစ်လို့လဲ။နှုတ်ကပတ်တော်မရှိဘူး။နှုတ်ကပတ်တော်မရှိဘူး။နှုတ်ကပတ်တော်မရှိပဲနဲ့အမှုဆောင်တဲ့သူတွေကဘာပြစ်လာလဲသလား။၃ဝန်းဒေါ်လာလေ။နှုတ်ကပတ်တော်မရှိပဲနဲ့အမှုဆောင်တဲ့လူကဘာပြစ်လာလဲ။အချင်းချင်းရန်ဖြစ်လာ။နှုတ်ကပတ်တော်မရှိပဲနဲ့အမှုဆောင်တဲ့သူတွေတိဘာပြစ်လဲ။နော်ဒုက္ခရောက်ရင်ဒီခါလေးဒါတွေခြံခဲ့တယ်။မာသသည် หลบจ้วยชินอมุม้านายไสปู่ปันชินสิตูดีเนี่ยเจ้าม้ากูกุญีมิอาจารย์อเม่งชื่อรอมูบาหุบาเพิ่ลเล่ฉ่อเด๋เนาะตะคาเตยใจนาวมาหลูเมี้ยวสุต๊องไลเต๋เดเนาะพะยาไอ้หลูเปียงเลี้ยงออกหลบไปบ่อูตะเกเรน้องเปียงเลี้ยงมาบ่ดูแลกูเปียงเลี้ยงอ่ะพะยาก็เปียงสุต๊องไลเต๋เรตูละเยชูก็เนี่ยมาตะมาตะตินดีม้าสวต่ออมุโดนาย โซยင်ຢູ່ຫນောက်ແຊຊင်းໂຕບໍ່ລົ້ນໄດ້ລະຄັນຫຍໄດ້ຕະຫນາຊຍາເບຕະຫນາຊຍາເບໂຕອະຫມຸແນໂຕວ່າຜິດລະອະຫມຸປັດເນດາໂກທຸກຂະໂຕບໍ່ລົ້ນໄດ້ລະຊາເນດາດັ່ງນັ້ນລະຈົນປຽບຍາມເນົາກະປັດບໍ່ມຊິເບແນອະຫມຸບໍ່ສາຫນແນໂຕດີທີ່ໂກທຸກຂະໂກຊາໂຕດີຜິດຫົບດີບໍ່ နောကပတ်တော်မရှိပဲနဲ့မခံယူပဲနဲ့ခံယူခြင်းသောစိတ်မရှိပဲနဲ့အမှုတော်ဆောင်သောသူသည်ကိုဒုက္ခကိုရှာသောသူတွေဖြစ်တယ်။အဲ့သူတွေရဲ့အသက်တာမှာပျော်ခြင်းချင်းမရှိ၊ဝမ်းမြောက်ခြင်းမရှိ၊အေးခမ်းနိုင်တဲ့နှလုံးသားမရှိဘူး။တဝန်တော်မယ်စိတ်တော်မယ်တော်သားထဲ့မယ်လူများအောင်အပြစ်ရှာမယ်၊ရန်ရှာမယ်။ဘာဖြစ်လို့လဲ?နောကပတ်တော်မရှိဘူး။ဖယားသခင်နဲ့ရှောက်လန်းသောအသက်တာမရှိဘူး။ အဲ <es> então, ့ဒါကြောင့ <duh. S 3> ်မလ <with> ို့မာရီကသူဒုက္ခသူရှာတယ်တင်းသည်များစွာတော့အမှုတို့နိုင်စိုးရင်၍နှောက်ရခြင်းကိုခံရတယ်အဲ့ဒီစကားအရင်ဝမ်းနေဆရာကောင်းတယ်တော့ဖခင်ကကိုယ်ပြောတဲ့စကားဟုတ်တယ်မလားဖခင်သားတော်ကကိုယ်ပြောတဲ့စကားမာတာအရင်တနာဆရာကောင်းပါလားမာတာအရင်တနာဆရာကောင်းပါလားနင်ကိုနင်မသိပါဘူးနင်ငົ້າကိုပြင်းဖိတ်ကျွေးတာလဲနေမယ်ငົ້າအစေခံခြင်းထားလဲနေမယ် အမေကူအမှုနဲ့ကိုဘာဖြစ်နေလဲအမှုပတ်နေပါလားတနာစရာကောင်းလိုက်တာတော့တခြားကတော့မာသမပါမရှိဘူးလေဆိုရင်မာသဒီမာရိကဲတော့ယေရှုကိုနံပတ်1တ်ဘာဖြစ်လဲမထားဘူး तू မပိုင်းချတတ်ဘူးမခွဲချတတ်ဘူးဘာလိုနေလဲ तू မသိဘူး โยฮันเนมาเยชูอะดิโลပြောแดคันจี15:9มางาตีบาผิดเละซะบิ่นွယ်บินผิดอิเตนโนตีบาผิดเลอะแคะเมียผิดอิอะจินดูตีงาไนตีเลงงาตีเละตูไนบาผิดเลตีอิโทดูตีเมียซวาดออะตีโกตีต่ะอิงาเนกวาลินเตนโนตีอะเบออหมุโกเมียมะตัดไนจาเอรีไอเดียโกมารีตีอะเปียยะทาเดเยชูเนกวาลอโดมะผิดบู เยชูเนี่ยตียามไอ้โนกปัดดอเนี่ยตียามเอ้อน่ะเนี่ยตีပြီးတော့အဲ့ဒါနဲ့กွာပြီးတော့ငါဘာမှလုတ်လို့မရအောင်โนกปัดดอမရှိလု мян ကိုရေတစ်ခွက်သွားတိုက်ဖို့တောင်ခက်တယ်နော်ဟုတ်တယ်မလားရေတစ်ခွက်ခတ်တိုက်ဖို့တောင်မှမဖြစ်လေမလွယ်ဘူးငါน่ะกွာပြီးဆိုရင်သင်တို့ဘာမှလုတ်လို့မဖြစ်လေမရဘူး ဘာဖြစ်လို့ဆိုရင်ကျွန်တော်တို့ကအခက်အလက်တွေဖြစ်တယ်ကိုခြေတော့ပေါ်ကိုမရတည်နိုင်ဘူးဒါပေမဲ့ပြေတနာကနော်ပန်းအိုးထွေးရင်တွေ့တယ်မလားနော်ပန်းအိုးထွေးရင်မပါလောက်ရလဲအကိုင်းလေးတွေဖြတ်ပြီးတော့မပါလောက်ရလဲပန်းအိုးထဲမှာရေထက်ပြီးတော့မပါလောက်ရလဲတားရတယ်ကြည့်ရင်တော့အရန်ကိုလှနေလားဟုတ်တယ်မလားတချို့လေးဆိုတပတ်နှစ်ပတ်ခံတယ်ဟုတ်တယ်မလားဒါပေမဲ့နောက်ပိုင်းကြာရင်မဖြစ်တော့လဲနွမ်းတော့တယ်တေတော့တယ်ဘာဖြစ်နေတော့လဲပင်းစီနဲ့အဆက်အသွယ်ပြတ်နေတာဟုတ် ဘူယုံကြည်သူတော်တော်များများရဲ့အသက်တ๋าလို့ပဲပန်းအိုးထဲမှာဖြတ်ပြီးတော့စိုက်ထားတဲ့ပန်းနဲ့တူတယ်။ငှက်ကပတ်တော်မရှိတော့ငှက်ကပတ်တော်မှာဘာမှမရှိတော့ဟာကြည့်နော်အမှုတော်ဆောင်းနေတာဟာအရှိမထွက်ပြီးတော့ပြောနေတာအရန်လာနေတာပဲ။ဒါမဲ့ကြာကြာခံလားမကံဘူးခဏလေးနဲ့ညှိုးသွားတယ်။ခဏလေးနဲ့ညှိုးသွားတယ်။ဘာဖြစ်လို့လဲဆိုရင်ဒီသဘောတဘာဝကမသိလို့ ယေရှုကိုနံပါတ်1မထအောင်မခွဲခြားတတ်ဘူးမပိုင်းခြားတတ်ဘူး။အော်ငါကတူမရှိရင်မဖြစ်ပါလား။ကျွန်တော်အခု तू မရှိပဲနဲ့ Praise and Worship ဥဆောင်နေတာ။နော် तू မရှိပဲနဲ့ဧဝံဂေလိရှောက်ပြောနေတာ။နော် तू မရှိပဲနဲ့အသင်းတော်ရဲ့အမှုတော်လုပ်နေတာ။ဆိုတော့ဘသူဒုက္ခကိုရှာတာလေ။ကိုဒုက္ခကိုရှာ။မာရိအသက်တာအမတာအသက်တာသည်နော်အဲ့ဒါတွေနဲ့ပြည့်ဝရ แล้วนาวตะคูอ่ะเนาะมารีมัตตาตัตตามานอกกัปปัตต์รอไม่ရှိอยู่เด้อมุร่อส่งไปเยชูเนี่ยนี้เลียเนี่ยตูบาเพละวีနေเลยสู้ตูไสปูราตีบาเว้ยไสปูเลยสู้ยมดซ้าปูเว้ยไสปูธรรมีนแฉ่ปูเว้ยไสปูเนาะตูเยเนี่ยย่าได้อาร์ริก็เว้ยไสปูเยชูก็แลเด้มัทเทอคันจิเลี้ยงเองไงเลมหลูตีม่งอาภินตาอัตตะกูมวยยามีมโห้ ยะตะเค่ไม่ดหมูตะมะอาภิอัตตะกูมวยยามิจ้างสาลาดีหุเปียนเป๊าะดหมูอีหลูดีบาอาภิอัตตะชินะมะแลโนกะปัดตอบาอาภิแลโนกะปัดตอหม่งอาภิဟုတ်ล่ะบ่ฮู้เนาะจาแม่กูจคุณหลูเดี๋ยวบาอาภิอัตตะชินน่ะมะแลหม่งอาภิที่ประสาทอาภิอัตตะชินเนี่ยเนาะดิประสาทที่นี่ไร้ซ้าနေเลยงัวก็บะหลอกษีแล 3ပဲရှိတယ်ငငယ်လေးတွေကပြည့်လာတာပြည့်ပြီလားမပြည့်ဘူးနေတိုင်းပြည့်နေတာပဲမဟုတ် ਆ ပြည့်အသက်ရှင်နေတယ်အဲ့ဒီไอเดียကိုကျွန်တော်တို့ချင်းရောကျွန်တော်တို့ဒီဘာအပြည့်အသက်ရှင်ရမှာလဲနှုတ်ကပတ်တော်အပြည့်အသက်ရှင်ကြည်ပါနှုတ်ကပတ်တော်အပြည့်အသက်ရှင်ကြည်ပါမာတာနှုတ်ကပတ်တော်မရှိဘူးနှုတ်ကပတ်တော်မရှိပဲနေအမှုတော်ဆောင်နေတယ်ဆိုတော့ तू ဘာဖြစ်လဲ ພະຍາ ને ນີລຍະ ને ຕູດີວ່າພິດນີ້ເລ້ເຄວນີ້ອັນອີ່ບໍວະມື້ວ່າຍານວັນເດສຍາກ້ານເດນໍພະຍາຈົ່ງຫນີໃຕນຫຼາອັບໃຕນຫຼາອະຍາຫນີເລມະອະຫມຸດໍສາຫນີຕີສູຫນີພີໂລນີລຍະ ને ພະຍາ ને ວີຫນີເດລູດີອຍາຈີເພວັນເດສຍາກ້ານສໍລະມາຕາອັດຕະຕາດີປ່ຽນແລ້ວຫມູ່ຊິຫຼາເນາະອັນອະລະເພແມ້ສຽໂລມາຣີມາຕາ ને ລາສູຮອດເດຫມລະລາສູເຕີຕົວແດ နာမာရိကတော့လာတဲ့ရ यीशु ခြေတော်ရင်းမှာပြတ်ဝတ်တဲ့၃ကြိမ်တိုင်းတိုင်းမာသားကတော့အစရတဲ့ यीशु ကသူပြောတယ်နေကတော့ရွေးချင်တော့မရွေးချေဘူးဆိုနေမဲ့ဒုက္ခရောက်မှာကိုအမှုကိုပတ်မှာသူမာသားသက်တာပြောင်းလဲလာ यीशु နဲ့သူတွေးတဲ့အချိန်မှာကျမ်းစာထဲမှာမာသားပြောင်းလဲလို့ဆိုတော့တွေ့ဘူးလားရှိတယ်မာသားဒီနာရှိတော့နောက်ဆုံးသူဘာဖြစ်သွားလဲကြားသွားတယ်နာရှိတော့သူကြားသွားတယ် အခုကျွန်တော်တို့ဖတ်မဲ့ကျမ်းစာမှာတော့ကောင်းကောင်းဆင်ခြင်ကြည့်ပါအခုမာတာမင်းနစ်ထရီလှုပ်ပြီးတော့ထမင်းချက်နေရင်လေအဲ့ထမင်းမချက်ရဲလို့ကျွန်တော်မပြောချင်ဘူးချက်ဒါပေမဲ့နှုတ်ကပတ်တော်ရှိပြီးတော့ချက်နှုတ်ကပတ်တော်ကမပါပဲထမင်းချက်နေထမင်းတော့ချက်မယ်ဒါပေမဲ့ကိုယ်ကတော့ဘာဖြစ်လဲမချက်ဘူးဘယ်တော့မှမချက်ဘူးရ ാണ ဲ့ဝေးနေတာကိုဆိုတော့ဒီမှာနောက်ဆုံးကျတော့မာတာကဘာလှုပ်ပြီးတော့အမှုတော်ဆောင်လဲဆိုဗဇက်ပိတ်ပြီးတော့အမှုတော်ဆောင် ဤတစ်ခါတော့ပါဇက်ပိတ်ပြီးတော့သမင်းချက်တဲ့သူနော်ယောဟန်ကကြီး3ရက်အငယ်တက်ကနေနဲ့မှပတ်သက်ပါပွဲခံချင်းနော်ယေရှု TypeError မသိမကြတော့6ရက်လူသေးသောအခါအထက်ကသေးလွန်၍သေခြင်းမှထမြောက်စေတော်မူသောလာဇုနေရအရက်ဗေဒနိယွာတို့ယေရှုသည်ရောက်တော်မူ၏ ထိ it, children, ient, him, him, ent, ု loyalty, doubt, country, so းเจ so ้าထို့သူတို့သည်ပွဲလှုပ်ကြသဖြင့်ယွရိုးတော့မဟုတ်တော့ဒီတခါတော့လူအများကြီးပဲခုနကတော့ပထမတစ်ခါပွဲရတော့သူတို့ရဲ့တပည့်တော်လေးတွေနေဘာဖြစ်လဲအနည်းဆုံး15 16ယောက်လောက်ပဲရှိမှာဒီတခါတော့ပွဲကြီးလှုပ်တာနော်ပွဲကြီးလှုပ်တာဘာဖြစ်လို့လဲဆိုရင်လာစရုကเตียာနဲ့ပြန်ထလာတာလဲပါတာဟုတ်ဆိုတော့ပွဲကြီးအခြေလှုပ်တာဒါပေမဲ့ထမင်းချက်တဲ့သူကဘယ်သူလဲသလားမာတာထိုးเจ้าထို့သူတို့သည်ပွဲလှုပ်ကြသဖြင့်တဲ့မာတာဒီလှုပ်ကြွေးမှုကိုဆောင်၍ ลาซรูดที่โกโรเน่อตู่เลี้ยงท้อตูร้ออวินผิดอีดีเฉยใหม่ตีจ้างสาแท้มาตะตีเยชูคริสต์ตั้วพี่แล้วเจม่าญีม่าเลเอาแลเทมินลาแฉกไกลมาอ๋องโลตูပြောล่ะไม่ပြောတော့หูบาพี่โลตูลุ่นไหนน่ะล่ะโนกัปปัตตร์อ่อนะปี้ตั้วไปโนกัปปัตตร์อ่อนะปี้ตั้วไปตูบายุ้ยมะแลตูตีตั้วไปยุ้ยตัดตั้วไป အစာအပြည့ you know, ်သူအသက်မရှင်ရအောင်သူသိထွားတယ်။ဗာအပြည့်အသက်ရှင်အောင်သူသိထွားလဲ။နှုတ်ကပတ်တော်အပြည့်အသက်ရှင်အောင်သူသိထွားတယ်။နှုတ်ကပတ်တော်ရှိမှငါအမှုတော်ဆောင်နိုင်မှသူသိထွားတယ်။ထမင်းချက်တာတော့နှုတ်ကပတ်တော်မပါရင်မရဘူး။တော့ဒါကြောင့်မလို့တဏှဝိတုကံကြီး6မှာဇပွဲတို့လှုပ်တဲ့လူတွေတော့မဘာနဲ့ပြည့်ရလဲလို့ပြောရတယ်ထလား။ဝိဉ္ဇင်တော်နဲ့ပြည့်ရတယ်။ပြန်ဖတ်ကြည့်နော်။တဏှဝိတုကံကြီး6မှာပါတယ်။ခုနှစ်ယောက်ရွေးတယ်မလား။ဇပွဲတို့ခုနှစ်ယောက် အ um> <no no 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 mmm no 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 ော်ပထမဆုံးအတင် CGI းတော်ရဲ့သပွဲထိုးတွေ။အတင်းတော်လောက်ပါအတင်းတော်မှလည်းသပွဲထိုးရှိတယ်နော်။အဲ့ဒီခုနှစ်ယောက်ရွေးတဲ့အထဲမှအဲ့သပွဲထိုးခုနှစ်ယောက်စလုံးဒီဘာနဲ့ပြည့်တယ်လို့ပြောလဲ။ဝင်းကျင်တော်နဲ့ပြည့်တယ်ဝင်းကျင်တော်နဲ့ပြည့်တယ်ဆိုတော့တို့မှဘာရှိလို့လဲ။နုတ်ကပတ်တော်ရှိလို့။သပွဲထိုးလုပ်ရင်တော့မှနုတ်ကပတ်တော်မပါလို့မရအောင်။ဒါကြောင့်တို့ညီကိုတို့ပြန်စင်းစားကြည့်ပါ။မာတာတော်မှပြောင်းလဲနိုင်တာ။ မာတာတော်မှာလုံနိုင်သေးတာဆိုတော့မာတာမှာဘာရှိလို့လဲနားရှိလို့မာတာမှာပြည်နားရှိတာတည်းမဲ့ကောသူမှဘာရှိလို့လဲခံယူနိုင်တဲ့နှလုံးသားရှိလို့ဆိုတော့မိတ်ဆွေတို့ရောပြောင်းလဲနိုင်တဲ့သူမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဘာရှိရင်လဲကြားနိုင်သောနားရှိပြီးရင်ခံယူနိုင်သောနှလုံးသားရှိတစ်ချိန်မဲဆိုဆိုဂီတာပဲတီးတီး တပြက်စီပဲလဲလဲအောင်မှာသမင်းပဲချဲ့ချဲ့အိမ်သာပဲစီစီနှုတ်ကပတ်တော်ရှိရင်အမှုတော်ဆောင်ရင်ဘသူအတွက်ဆောင်တာဖြစ်သွားလဲယေရှုအတွက်ဆောင်တာဖြစ်သွားတယ်တရားပဲဟောဟောဖို့ပေါ်မှာပဲဆက်ไกลไกลလူရှိမှာပဲဘလောက်ပဲဥဆောင်ဥဆောင်နှုတ်ကပတ်တော်မရှိရင်အမှုတော်ဆောင်နေဘာလုပ်တာလဲကိုဒုက္ခကိုရှာအဲ့ဒါမှတ်ထားပါ အမှုတော်လာမဆောင်လို့ကျွန်တော်ရှုံးသွားလားမရှုံးဘူးမေဆွေလို့မပါဝင်လို့ကျွန်တော်ရှုံးလားမရှုံးဘူးဘာသူပဲရှုံးလဲကိုပဲရှုံးတယ်အဲ့ဒါလည်းမှတ်ထားပါဒါကြောင့်မလို့เนาะကျွန်တော်ဘာဖြစ်လို့လှုပ်လဲကျွန်တော်ပြောပြတယ်ဆာတွေကဘသူအတွက်လှုပ်ချင်လို့လဲယေရှုအတွက်လှုပ်ချင်လို့အဲ့ဒီအတွက်ပဲဖြစ်တယ်เนาะအခုကျွန်တော်တို့ဒီမှာယက်တီနေတာ Seracque man Seracque မြန်မာ Baptist Church ဆိုပြီးယက်တီနေတာနှုတ်ကပတ်တော်တည်နေတာဒီတခြားကြောင့်မဟုတ်ဘူး လူမ so you ျားများလိုချင်လို့မဟုတ်ဟုတ်တယ်နံပါတ်အဖေအဒီရေတွက်အဖေလဲတိုးတက်ဖို့ပါတယ်ဒါမြဲအဲ့ဒါနံပါတ်1မဟုတ်ဘူးခေါင်းဆောင်ကောင်းနေမွေးထုတ်ပြီးတော့အရေချင်းနဲ့ရှိတဲ့သူတွေ၊နောက်ကပတ်တော်နဲ့ပြေဝပြီးတော့ဘုရားတခင်မှုတော့ပုံမှုဆောင်းနိုင်တဲ့သူတွေများလာဖို့เนาะအခုကအားထားနေနေတယ်နေနေเนาะဆရာတို့ပြီးပြောသလိုပဲအပြင်ထွက်ပြီးပြန်လာရင်ဗာကြားလဲဆိုတော့ပြည့်တနာတက်တာကြားဘာဖြစ်လို့လဲ နာဒီနားဒီယာတက်တော်နားတွေများတယ်ညာဆင်းလင်းညာဆင်းကျင်ကြည့်ပါเนาะကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာဒီဘာလောက်ဆရာလို့လဲနှုတ်ကပတ်တော်နဲ့အသက်ရှင်မွေးရင်လိုတယ်ဘာပဲလှုပ်လှုပ်တော့ဗဇတ်နဲ့မဟုတ်ပဲနဲ့နှလုံးသားထဲမှာဖြစ်ဖို့လို့ကိုယ့်ကိုပြန်ပြီးတော့မေးကြည့်ပါဘယ်သူအွဲ့ပဲလဲကိုယ့်အွဲ့ပဲဆရာဇောက်ကြွအတွက်လဲမဟုတ်ဘူးကျွန်တော်တို့ဘာမှပို့အချိုးမရှိလောက် याद के နိုင်ငံတော်အတွက်အကျိုးရှိလာဟုတ်တယ်မလားတကယ်လို့ကျွန်တော်တို့ကတော့ယောဟန်ရဲ့ကောင်းကင်တမန်တွေပြောတဲ့ပုံစံပဲငါတို့မရှိခိုးနဲ့ဘာဖြစ်လို့လဲငါတို့ကဒီလုပ်ပေါ်ဆောင်ပဲ့ခြင်းတွေဖြစ်တယ်ကျွန်တော်အထင်မှကြီးနဲ့ဟုတ်တယ်ကျွန်တော်လည်းအကောင်းဆုံးတော့အသက်ရှင်ပြရမယ်ဒါပေမဲ့အထင်ကြီးရမှာကြည်နေရမှာဘယ်သူ့ကိုကြည်နေရမှာ ရည်ရှုကိုကြည့်ပြီးတော့လို့ကျွန်တော်ကလှုပ်ပေါ်ဆောင်ပက်ချင်းနေပဲဖြစ်တယ်ကျွန်တော်ဒီအစီအမရက်လို့ကျွန်တော်ဘာမှမဖြစ်လာဘူးအားလုံးဒီတပြက်စီပဲလဲလဲအင်သာပဲဆေးဆေးဂီတာပဲတီးတီးဗာပဲလှုပ်လှုပ်နှုတ်ကပတ်တော်နဲ့လှုပ်ရင်ကျွန်တော်တို့တယောက်ချင်းစီဘာလှုပ်တဲ့သူတွေလဲအမှုတော်ဆောင်ချင်းနေဖြစ်တယ်အဲ့မှာတူတယ်နော်အဲ့မှာတူတယ်လက်ကလဲအလုပ်လှုပ်တယ်ခေါင်းကခေါင်းတော့လှုပ်တယ်ခြေထောက်ကခြေထောက်တော့လှုပ်လှုပ်တယ်နေရာတော့ပြောင်းလို့မရအောင်ဟုတ်တယ် ပြာသခင်တပ်မှတ်ထားတယ်ပြာသခင်ပေးထားတယ်ဝိညာဉ်တော်စုခြေစုနေရှိတယ်အဲ့ဒါတွေသဘောပေါက်ပါအဲ့ဒါမျိုးနေလောက်သွားရေအသင်းတော်တွေအယံတာရတယ်အယံကိုပျော်ရွှင်နေရခောင်းတယ်ဒုက္ခဆင်းရဲလာလဲခံနိုင်တယ်ငါကဒုက္ခဆင်းရဲတော့မလာသေးဘာတွေဖြစ်နေလဲ꽌ပြားနေတယ်ဟိုတယောက်မျက်နှာကြည့်လို့မဟုတ်ချင်းဒီတယောက်မျက်နှာကြည့်လို့မဟုတ်ချင်းဟိုတယောက်ရှင့်မှာမလာတော့ဒီတယောက်ရှင့်မလာတော့အဲ့ဒါဘာလဲနှုတ်ကပတော်မမရှိတာနော်မရဘူး တို့တောက်ခါကုရှာလာနဲ့တူနော်အခုလဲကျွန်တော်တို့ဒီမှာနော်ပွဲတော်ဝင်မယ်နော်ကျွန်တော်တို့တွေ့လာပြီတော့အသေးခံတယ်နော်ဒီသခင်သူကျွန်တော်တို့ဒီလောက်ချက်လို့ဒီကားတိုင်မှာပေးထားတယ်သူနောက်လိုက်ဖို့သူအမှုတော်ဆောင်ဖို့မဿဲ28:19-20မှာဆိုရင်ဘာဖြစ်လဲသင်တို့သီဘာဖြစ်လဲသွား၍လူမျိုးတကာတို့ကိုငါရဲ့တပည့်ဘာဖြစ်လဲဖြစ်စေဖို့ပြောထားတယ်အဲ့ဒီ the great commission နော်မဟာစေခိုင်းချက်ကြီးရှိသေးတယ်ဆိုတော့တတိယပါ နော်အဲ့ဒီအတွက်ယေရှုမြိန်ထားတဲ့စကားတွေတည်ရပါအခုဒီပွဲတော်ဝင်တဲ့အချိန်မှာကျွန်တော်တို့အတွက်မတော်အတွက်အသေးခံခဲ့ပါလားပြန်လည်အောင်းမေနော်တည်ရကြဆို့ဆုတောင်းရအောင်ဟာလေလုယာကြီးကျယ်တော်ချီးမွမ်းပါれဖာကိုရိုရှေနိုကပတ်တော်သည်အလုံးမချိုးမြိန်ပါれကိုရိုရှေနိုကပတ်တော်သည်ဓာကဲ့သို့လဲထက်ပါれ စေနှလုံးနေปိုင်းชาပြီးတော့ยูยุทวินฉินสีที่อองโท่ผ่องနိုင်တော့ดาแกะโตแล้วผิดไปโหพากุรเชณุกปัตโตนายตีโตตูฤตด้วยวานเหมี่ยวชินเหง็งตักชินชวนลั้นชินโกยะบาเรกุรเชณุกปัตโตนายมาตีโตตูมะด้วยโอ้มาตะแกะโตตมู่ตูชินสึกกောက်ชินยันชาชินมะผิดตัดบาเร ဉာဉ်တတ်ခြင်းမရှိပါဘူး။ဒါယနေ့နားရှိတော်သူများကြားစေပြီးတော့မာတနောက်ပိုင်းမှာပြောင်းလဲတဲ့ကဲတော့အသက်တာများပြင်လဲပြောင်းလဲစေပါ။ကိုရောရှင်အတွက်အမှုတော်ဆောင်တော်သူများဖြစ်စေပါ။ကိုရောရှင်အဖိုးလို့ nga တာလင်ဆိုပြီးတော့နှလုံးသားသဘောထားရှိတော်သူများဖြစ်စေပါ။ဒါယနေ့လည်းတမ်းမီလို့ရေပွဲတော်မိင်္ဂလာကိုခံယူမီဖြစ်ပါတယ်။ဒီပွဲတော်မိင်္ဂလာခံယူတဲ့အချိန်မှာလဲ တယောက်စီတဲ့အနေလုံးသားကိုကိုရရှင်စကားပြောပါကိုရရှင်တို့ကပတ်တော်လာသည့်အတိုင်းအိုဤခွက်နှင့်ဤမုန့်နှင့်ခွက်ကိုခံယူတဲ့အချိန်မှာမထီမဲ့မြင်ပြုသောစိတ်နဲ့ခံယူတော်သူများမဟုတ်ဘူးရန်ဝိညာဉ်တော်တယောက်စီတိုင်းကိုနိုးစော်ပါစကားပြောတော်မူပါကိုရရှင်သားမျိုးတို့အတွက်အသေးခံမျိုးတို့၃ရက်မြောက်နေ့မှာရှင်ပြောင်းထမြောက်ခဲ့ကြောင်းကိုသားမျိုးတို့ပြန်လည်အောက်မေတ္တီးယားလည်းကိုရရှင်အတွက်သားမျိုးတို့အသက်တာများကိုပြန်လည်ပြီးတော့ပေးဆက်နိုင်တော်သူများ နောကပတ်တော်ရေအပြည့်တမ်းပြီးတော့မကောင်းတဲ့အရာတွေကိုဆေးကြောလိုက်ပြီးတော့တန်ရှင်းခြင်းပြည့်စက်လက်အသက်ရှင်နိုင်သောအသက်တာများဖြစ်စီပါကျွန်တော်မှစား၍ဤနေရာမှရှိသောငွေဆုံသောသူတယောက်စီထိတိုင်အောင်ဒါမျိုးလို့တတ်တာများကိုနောကပတ်တော်ရေဖြစ်ဆေးရက်နောကပတ်တော်အစာကိုစားရက်ဒါမျိုးလို့ဝမ်းကိုဖြည့်ရက်ကိုယ်တော်ရှင်ဖို့လွန်ကအသက်ရှင်နိုင်ပါမည်ကြောင့်ကောင်းချီးပေးတော်မူပါယေရှုနာမတော်မြတ်နဲ့ဆုတောင်းဆက်ကနာပါ၏ మే ဟ ूबी ကျ hobby, aro, no, aro, no, but, uh, ွန်တော်တို့เนาะကျွန်တော်တို့နောက်ကပ်အဲဒီပွဲတော်မင်္ဂလာသွားဖို့ရင်